မင်္ဂလာပါ Freeman YouTube Channel ကနေကြိုဆိုပါရစေဒီဗီဒီယိုလေးမှာတော့ Microsoft account ထည့်စရာမလိုပဲ Windows 11 ဘယ်လို install ရမလဲဆိုတာကိုပြောပြပေးသွားမှာပါ Windows 11 တင်တဲ့အခါမှာသူပေးထားတဲ့ step လေးတွေနှိပ်ပြီးသွားရင်နောက်ဆုံးမှာ Microsoft account ထည့်ပေးဖို့ကိုပြောလာပါလိမ့်မယ်မိတ်ဆွေက Microsoft account ရှိတယ်ဆိုရင်တော့တခါတည်းထည့်လို့ရပါမယ်မထည့်ချင်တဲ့သူတွေကတော့အခုလုပ်ခိုင်းထားတာလေးတွေလုပ်ပြီး Windows installation လုပ်လို့ရပါတယ်ပထမဦးဆုံး Shift F10 ကိုနှိပ်လိုက်ပါ Command box လေးကြာလာပါလိမ့်မယ်အဲ့ဒီမှာအောက်မှာပေးထားတဲ့စာသားလေးကိုရိုက်ထည့်ပြီးအနှိပ်လိုက်ပါrestart ကြသွားပါလိမ့်မယ်ပြန်တက်လာတဲ့အခါကျ internet ချိန်တိုင်းဖြုတ်ထားလိုက်ပါနော်အကယ်၍ internet ကမိနေတော့မှဆိုရင်တော့ Shift F10 လေးကိုခေါ်ပြီးအောက်မှာပေးထားတဲ့စာလေးကိုရေးပြီးတော့အနှိပ်လိုက်ရင်ရပါပြီကျန်တာကတော့သူ step by step အတိုင်းလေးဆက်လုပ်ပေးလိုက်ရုံပါပဲနောက်များမှာလည်းနည်းပညာပိုင်းဆိုင်ရာကျန်းမာရေးနဲ့ပတ်သက်တာတွေ lyrics video လေးတွေလည်းတင်ပေးဖို့ရှိတာကြောင့်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်သွားပေးကြပါဦးနော်ကျေးဇူးတင်ပါတယ်ခင်ဗျာ